ကျေးဇူးတော်ရှင်ဧကမဟာပဏိတမိုးကုတ်ဆရာတော်ဖျားကြီးအမရပူရာမြုမင်္ဂလာရိပ်သာဓမ္မယုံကြည်ပေါ်တွင်5ရက်12လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောကိုသာနာ၍စိတ်မနာစေနှင့်အမှတ်နှင့်တရားတော်သတ္တရာဒိဋ္ဌိဥစ္စေရာဒိဋ္ဌိဒီလိုဖြတ်ဖို့ရသူမပါခဲနဲ့ပြောလို့မရဘူးမှန်ပါဗျာသံဃာရဲ့ရှင်လျားကဒီလိုသူမပါခဲနဲ့ပြောလို့မရဘူးမှန်ပါဗျာသံဃာရာဖြတ်ခြင်းလို့ရှိရင်လည်းသူကြည့်ကြည့်ဘယ်နည်းကဆက်ရမယ်ဆိုတော့ကိုယ်ခန္ဓာရှင်ပရိစ္ဆေသမုပ္ပါမသိခဲနဲ့လည်းဖြတ်လို့မရဘူးမှန်ပါဗျာအဲ့ဒါဒီပရိစ္ဆေသမုပ္ပါဒေသနာတော်ကြီးဟာဒါကြည်ကြည်များတယ်ဆိုတာပေါ်လာနော်သံဃာရင်းချက်လို့မမရပဲမှန်ပါပါဘုရားတဏှာရင်းကဥပဒနာရှိကြဥပဒနာရှိကြသုတိရှိကြတာပဲဘယ်ကျုံးငါတော့လို့မဲတဲ့ခါကျတော့နိဗ္ဗာန်ရောက်ဖို့လို့ပြောတာမှန်ပါဘုရားကိုယ်ခန္ဓာအစဉ်ဖြတ်တယ်ဆိုတာတော့သိကြမှာသိကြပါဘုရားသေးသေးကြောင်ကြောင်နဲ့စဉ်းစားတော့ကိုယ်ခန္ဓာချင်းကိုဖြတ်လို့ကိုဒုက္ခကိုသိမ်းသောကြောင့်ဒုက္ခသိမ်းတာနိဗ္ဗာန်သို့ရောက်တယ်လို့ခေါ်ကြတယ်။မှန်ပါဗျာ။ရှင်းမှန်ပါဗျာ။အဲဒါဖြင့်နေ့ကပြောခဲ့တဲ့ဘုရားနဲ့ဘောပေါင်း900နကုလမာတာနဲ့နကုလသီတာဆိုတဲ့ကိုကြီးဖွားရှင်နှစ်ယောက်ရှိတယ်နော်။မှန်ပါဗျာ။ဘဂတိုင်သုတ္တမာရဂီရိဆိုတော့ဒီကြောင်ပုံကရန်ရှိတဲ့ကြောင်ဘက်ကတိုင်းမှာရှိပါတယ်အဲ့ဒီဘုရားရှင်ကုရမဏိကဘုရူပြီးကကြွသွားတဲ့အခါမှာတာကြီးကကြီးမှပဲလာတယ်ဘုအမေဖေတွေအမနာအိုမင်းရင်ရောပုံပြီးလို့တာဥသောမတ်နဲ့ခေါ်ကြတယ်မှန်ပါပါဘုရားခေါ်ရတော့သူတို့အကျဉ်းလမြောက်ဘုရားမှာပဲဘဝပေါင်း900ပြိဿရေနေပြီးသေခဲ့ဘူးတဲ့ဆိုတာကတော့ဖြင့်ပရိစ္ဆေသမုပ္ပါမြင်ဖြင့်လည်းသိပါမှန်ပါဗျာပရိစ္ဆေသမုပ္ပါကြိတ်တော့တရားလောင်းတာဝိဇ္ဇာကနာမကင်းတော့သင်္ခါရဝိညာဉ်ဝိညာဉ်သာသက္ကနာဖတ်တော်ဝိညာဉ်ဒီပေါ်မှာမှန်ပါဗျာတော်လို့ချင်းဒီနေရာထဲမှာသူသိဦးမှာမှန်ပါဗျာနောက်ကသေကြောင်းဖြစ်တဲ့ဇနဥပါဒကံဒီကူအထုံမှာမှန်ပါဗျာအတုသောအနာဂတ်ဘဝဆိုတဲ့အနံပပ္ပေသောပြီးဇတိကရမရဏအနေနဲ့သူကြုံဦးမှာတော်ပါပါဗျာမကြုံပဲဘူးလေတော်ပါပါဗျာကျွန်တော်ဒီကြားပဲနှစ်ခါသေးခဲ့ပြီတော်ပါပါဗျာငကနာကဘုရားမှာပဲသနာဥပါဒံကံတွေကဝန်ထဲကပေါက်ပွားပြန်လို့ရှိရင်ဖြင့်နောက်တစ်ခါပြန်ပြီးခါလာမူရနေရာပြန်မရောက်ဘူးတော်ပါပါဗျာပြန်ရောက်တော့ဇတိစရမရဏပေါ်ပြန်တော့သေဦးမှာသေပါပါဗျာဒါနဲ့ဘယ်ဓမ္မကိုအသေးလေးဖတ်တာအနေထားလို့အသေးဖတ်တယ်ဆိုတော့ဆရာဘုရားကောင်းငါးရဲ့ပါဘုရား။ဩဘုရားတော်မြတ်ဒီနကုလမာတာနဲ့နကုလသီတာအမေဘုံကောင်းလက်မှာမွေးပြီးတရားတာဘွာပေါင်း900လို့ဆိုရက်သာသူ့တေချမ်းသူ့အားထုတ်လို့သူ့တေရတာမှန်ပါဘုရား။ဒါကြကြဘယ်လိုမှတ်ပါသူ့တေချမ်းသူ့အားထုတ်လို့သူ့တေချမ်းသူ့အားထုတ်လို့တရားတာဆိုတော့ခန္ဓာရလိုက်တဏှာဥပါဒံပြန်ပေါက်ပွားလိုက်တေချမ်းပေါ်လိုက်မှန်ပါဘုရား။ကောင်းသေးကြောင်းပေါ်လိုက်ပြန်နေရှင်မပြန်ထိုးကြည့်ပဲတခါခန္ဓာရပြန်သေးလိုက်ပြန်မှန်ပါဗျာအဲ့ဒီခန္ဓာလေးကပဲသေးကြောင်းနေရာတခါအထုတ်ပြန်တော့သေးကြခန္ဓာပေါ်လာတယ်ပေါ်လာလို့ရှိရင်သေအောင်မှန်ပါဗျာဒီလိုသေးလိုက်သေးလိုက်နဲ့သံဃာကြီးလက်နဲ့ကြဘဝပေါင်းဘလောက်မှန်ပါဗျာအဲ့ဒါဘယ်နဲ့ကြောင်းဘုရားလုံးပြီးပြန်ရင်ဒီမေဖေဝဲနဲ့မှာဘဝပေါင်း900ဖြစ်ပြီးဘဝပေါင်းနာရသေးရပါလိမ့်တော့လို့နေတော့ခဏကသေးချောင်းကြီးမဖြတ်တတ်မှန်ပါပါဘုရားဒါလို့ဆိုရသေချောင်းကြီးမဖြတ်တတ်ပါဘုရားသေချောင်းကြီးမဖြတ်တတ်လို့ဆိုတော့ဒကာရမကြီးပြိဿသမုပ္ပါမြင်တဲ့အတိုင်းသိပါပြီတဲ့နှစ်ကနေ၃ခုတဲ့တရားကိုပေါ်ပေါ်နေလို့လို့ဆိုရင်မလွဲပါဘူးမှန်ပါပါဘုရားနှစ်ကနေ၃ခုတော့သနာဥပါဒံဘဝအဝိဇ္ဇာသင်္ခါရမလားဘုရားမှန်ပါပါဘုရားဇာတိရသေးကြောင်းတရားတွေဆိုတာလည်းရိပ်မိဒီသေးကြောင်းတရားအထုတ်လို့ရှိရင်သေးသေးဆိုတာပေါ့ပေါ့ပါဘူးပေါ့ရလို့ရှိရင်ဒီသေးသေးတည်းမှာပဲတခါသေးကြောင်းတရားပြန်ပြီးအထုတ်ပေါ့အထုတ်ရင်ဒီမှာတခါလာအောင်ပါပဲသေးသေ
ပေါ်ပြီးသိအောင်မှာအဲ့ဒါနဲ့နကုလမာတာနကုလသီတာဝန်ထဲမှာတဲ့ဘုမသရဥပဝံဘောဝံဘလာ900ဖြစ်တာမှန်ပါပါလေရဆရာသိကြပါဘုရားဒါရမကလည်းဟုတ်တဲ့နကုလမာတာတို့ကအဖို့ကြီးဖြစ်အဖို့ဖြစ်ပြီးဒီကလာအဲသူကမြည်ဖြစ်ပြီးဒီကလေးက900လောက်ရှိပြီမှန်ပါပါနကုလမာတာကအဖို့ကြီးဖြစ်ပြီးကလည်းသူသမီးကမွေးလို့ကြီးတယ်မပရိသေနေပြီး900လောက်ပါလေရှိသေးတယ်ဆိုတော့ဥပအောင်1500လို့မနေ့ကပြောခဲ့မှန်ပါပါပြောခဲ့ပြောခဲ့ပါမင်းတို့ကြောင့်1500သေပွဲကြီးကိုပဲနှွဲနေရပါလိမ့်မလို့လို့ငဲတော့ခါကြတော့သေတယ်တည်းကသေချုံပေါ်လို့ဘယ်နဲ့ဆိုရသေတယ်ချုံပေါ်ပါဗျာသေတယ်ဆိုတာဒီခဏကြီးဒီတော့နေပြီဒါတွေသေချုံကိုပေါ်လာပေါ်လာတခါသေစရာထဲဖြစ်တယ်ဒီသေစရာထဲတည်းကသေချုံကြီးကပေါက်ကြပေါက်ပြန်လို့ချင်းဒီဘက်မှာလှည့်ပြီးသေးတယ်ပေါ့။မပေါ်ဘူး။ရှင်းညာ။ရှင်းပါဗျာ။ဒါပဲနဲ့ကြောင့်ပါလိမ့်မယ်လို့ပြောတော့ဘုခန္ဓာဒုက္ခသစ္စာသိတဲ့ဝိပဿနာဉာဏ်မဲ့ညာမလာလို့ပဲလို့မှတ်ဆုံး။ရှင်းပါဗျာ။ဘုခန္ဓာဒုက္ခသစ္စာလို့မသိတဲ့မဲ့ညာဝိပဿနာဉာဏ်မလာလို့ပဲလို့ဒါကြကြောမှတ်ဆုံး။ရှင်းပါဗျာ။ဒါဖြင့်ဓမ္မလာတိရာလည်းဥပအောင်လို့မောင်ဘွားတော်တို့ကစဉ်းစားရမှာ။ဩဒီမဲ့ဉာဏ်မလာသေးဖြစ်တဲ့ရှိရတဲ့ဒုက္ခသစ္စာရှိရတဲ့ဥပါဒနာဉာဏ်မလာသေးကာလပတ်လုံးချင်းသေချောင်းကြီးပြန်လုံနေမှာ။မှန်ပါဗျာ။ဘယ်လိုဆိုကြ။သေချောင်းကြီးပြန်လုံနေမယ်ဆိုတာကဓမ္မတွေရင်းစရာမရှိအောင်မှန်တယ်ဆိုတာသဘောကျတယ်။မှန်ပါဗျာ။ဟုတ်တာဖြင့်ဇောဘန်းကြောင့်သိရပါလေမလို့လို့ခဏခဏတွေ့တဲ့အခါကျတော့သေချောင်းလုတ်ခဲ့လို့မှန်ပါဘူး။ဘယ်လိုဆုံးပြတ်သေချောင်းလုတ်ခဲ့တော့သေချောင်းလုတ်ခဲ့တော့သေပြာခဲ့ပေါ်ပါမှန်ပါဘူး။ဒါကြောင့်သေပြာခဲ့ညနေရာတော့ဘုရားကဘာကျူးစားလို့သေချောင်းလုတ်ခဲ့တာဟာဒါဖြင့်ဒီလိုလုပ်ကြသေးချောင်းကျူးစားလို့သေခဲ့ပေါ်တယ်ကိုယ်ရဲရဲ့အနေသေချောင်းကျိုးစားပြန်လို့ဟောဒီမှာသေရဲ့ပေါ်ပြန်နေလက်နေကဒီကိုယ်ရဲ့အနေဒီသေချောင်းကျိုးစားပြန်ကျိုးစားတာဒီမှာပါပေါ်လို့ဒီသေရဲ့လေးကပဲမနေနိုင်လို့သေချောင်းဖြစ်တဲ့တရားတွေကိုကျိုးစားဘူးကျိုးစားတာဒီဘက်မှာကဲဒါပဲသေချောင်းသေးတယ်သေချောင်းသေးတယ်သေချောင်းသေးတယ်ပေါ်တာဒါပဲဆက်ဒါပဲနဲ့ကြောင့်ဒီဘက်ပတ်ကြီးနဲ့ရှင်တိတ်ကျင်မပါလိမ့်မယ်လို့တရားကျောင်းကဘုရားမေးမနဲ့ဖြေပါ့မယ်သစ္စာမသိလို့သစ္စာမသိရှင်းသေးတယ်ကိုသစ္စာမသိတဲ့ကာလပါလို့သေတယ်ကသေချောင်းနေကြီးအထုကြောင့်ရှင်းမလားရှင်းပါဗျာ။ယံဒီစကားကဓရမတွေမရှင်းပါနဲ့ဒီပြိဿသံဥပ္ပါကြည့်ပါနော်။ရှင်းပါဗျာ။အတိတ်ဘဝကတေချောင်းတရားတွေကျူးစားတယ်။ရှင်းပါဗျာ။ဒါကြောင့်ဒီမှာဝိညာဉ်နာဥဒ္ဒရနာဖသဝိညာဉ်ဆိုတာခန္ဓာတွေပေါ်တယ်။ရှင်းပါဗျာ။ဒါတည်ရခဲ့ပြီပါ။ရှင်းပါဗျာ။ဒီကျေတဲ့ကတခါဘာတွေကျူးစားပြန်လို့ဆိုတော့ဘယ်နဲ့ပြောကြ။ရှင်းပါဗျာ။ဘာမြအကြောင်းကလေးပါဆိုထားတာကြည့်ပါ။ရှင်းပါဗျာ။ဒီတေချောင်းကျူးစားတာဒီဘက်ဘာပေါ်တယ်။ရှင်းပါဗျာ။ဒီစေတဲ့ကနေပြီးဗာရိညာကျိုးစားပြန်တော့ဆိုတော့ဟောဒီသေးချောင်းကိုဒါနဲ့ဒီဘက်ဗာရိပေါ့ဒီစေတဲ့ကဗာရိပေါ့ကွာရှင်းပါရှင်းပါရှင်းပါဘူးကဲကိုယ်ကြောင့်ကိုသိတာဒါဖြင့်ဒုက္ခသာသနာတွင်ယသမားကလည်းရဟန်းများမှန်ကြီးပြနေတော့ခင်ဗျားတို့အရေးဟာသစ္စာမသိတဲ့ရေးကိုသစ္စာသိအောင်လုပ်ပေးလိုက်လို့ရှင်းရှင်းသေတယ်တဲ့ကသေချောင်းမပွားတော့ပါဘူးမှန်ပါဗျာသေတယ်တဲ့ကသေချောင်းမပွားပါဘူးဗျာပါပြီမှာပါသစ္စာသိပါဗျာသစ္စာသိမှဆိုတော့ပေါ်ကြပါဘူးမှန်ပါဗျာကဲရေကျေလို့ဘာမလို့ကစဉ်းစားတာပေါ့ခရီးတော်နေပြန်ရင်ဒီမေဒီဖို့ဒီဖွားဖို့
လက်ထဲမှာပဲသူတို့ဘုံကောင်းတဲ့မှာပဲသူတို့အမျိုးတွေမှာပဲ1500မွေ1500သိမှန်ပါဗျာဒုက္ခသစ္စာဖြစ်ခဲ့မှန်ပါဗျာ1500မွေပြီးတော့မှန်ပါဗျာဘာသစ္စာဒုက္ခသစ္စာမွေတဲ့ဇာတိဒုက္ခသေတဲ့မရဏဒုက္ခမှန်ပါဗျာဒုက္ခသစ္စာကြီးဖြစ်ခဲ့မှန်ပါဗျာဩော်ဒီဘုရားတော်ကြီးရငါ့ရဲ့ယောက်ျားလေးသေးသေးလေးကြီးပေါ်ပေါ်နေပါလိမ့်မလဲလို့မေးလို့ရှင်ဒကာဓမ္မတွေခေါင်းကဝိုင်းပြလို့သိပါဘူးသူသေးသေးလေးကဘာရင်နဲ့ကျိုးစားလို့ပါလဲသေချာလို့သေသေးလေးကနေသားလေးကျိုးစားဒါလေးကျိုးစားတော့ဆက်သွားသေးတယ်နဲ့သေချောင်းဆက်တယ်ဒကာသေချောင်းနဲ့သေတယ်နဲ့ဆက်တယ်မဆက်ဘူးလားဒကာသေတယ်လေးကနေပြင်အကြောင်းကြီးအထုတ်ပြန်တော့သေးကြောင်းပေါ်လာရှင်းလားဒါဖြင့်ဒီပြိဿကတော့သမုပ္ပါဒ်ကုလုံးမှသေကြောင်းသေတယ်သေကြောင်းသေတယ်ကာမဘာပါပါလေးညာရောက်ကြအဲ့ဒါဒီလိုကြီးနေတော့ဘဝပေါင်း1500ဆိုတော့ဥပ္ပါဒ်ငဲသေးရုပ်ပြင်နဲ့သောတာပန်ငယ်တော်မာယာလို့ချင်းမဖြစ်ဘူးမာနပါဘုရားယခင်ကုလသေတာကုလမာတာတို့ဝန်းမှတပါတပါတော့ဝန်းမှုဉာဏ်ရှိသည်မာနပါဘုရားရှင်းပါရှင်းပါဘုရားဒါဖြင့်အယုတ်တောင်နယ်ဘုံငယ်ဆိုတာဖြင့်ကျင့်တ်ဖို့ကောင်းပါဘုရားသုဒ္ဓမယ်ဆိုလို့ရှင်မဆုံးပါဘူးဆုံးပါဘုရား၄ရက်တက်၄ရက်ဆင်းရှိပါလိမ့်မယ်မာနပါဘုရားဘုရားသူကြားတယ်နော်မာနပါဘုရားဘုရားကအဆူတွေကိုမထည့်နိုင်ဘူးမာနပါဘုရားแกว่าอุ้มผิดขึ้นดิครับครับแกแต่ไม่ผิดขึ้นบาลงว่าหมาลงนี่ไม่รู้หรอกครับทิศาติอย่างรู้อ่ะครับครับไม่ผิดขึ้นบาลงจ้ะครับครับทิศาติอย่างรู้อ่ะมั้ยเนี่ยสรุปดีจ้ะจ้ะครับครับตะเบ็ดดิเตียะเนี่ยบาทิศาครับครับไอ้อธิเลยดิอ่ะครับအသေးလေးဒီစပ်ပေါ်နေခွန်းလိုက်ဒီသေးလေးဒီစပ်ဖြတ်တဲ့အသည်ဒီလိုဆိုလိုက်ချင်းသေးကြောင်းပေါ်သေးရသေးတယ်ရောကောင်းသေးတယ်လေဒီသေးကြောင်းပေါ်ဩဒါဖြင့်လေတရားကျွဲဥပအောင်လို့သိပြန်တော့လေအလုံးသိပြန်တော့လေရှင်းပြလားဒါဖြင့်ဘုရားကြောင့်ဒီကျင်ရင်1500ဒီမေနဲ့ဒီဖေဒီဖုံးနဲ့ဒီဘွားဒီမှာပဲသေးအကြောင်းသေးတွေဖြစ်ပြီးကြလာလာခဲ့ရတာဘွားပေါင်း1500ဆိုတော့ဓရမတို့အမှန်တရားတော့မဟုတ်ပါဘူး။အဲ့ဒါအသေးကောင်းလားအသေးဆိုးလားလို့မေးမနေနဲ့အသေးဟူသေးဆိုးကြည့်ပဲလို့မဟုတ်ပါဘူး။အသေးဟူသေးရဆိုးကြည့်ပါဘူး။ဆိုးကြည့်တော့ဆုံးရချက်ဖြတ်ရမှာမဟုတ်ပါဘူး။ရှင်းကြပါဘုရားတိုင်းဒါဖြင့်ဒီတခါမှတခါကျွဲတော့ဘောင်းဘတ်တော်တို့ဇတ်မသိမ့်တော့ဘူးဆိုရင်ဖြင့်ဒီဝိုင်းနဲ့မှာထပြေးလိုက်သေးလိုက်မှန်ပါပါဘုရားထပြေးလိုက်သေးပါဘုရားဒီလိုကြီးနေမှာမှန်ပါပါဘုရားရှင်းကြရှင်းပါပါဘုရားအဲ့ဒီတော့ဟိုတဲ့ဘုရားဓမ္မတော့ကိုယ်ခန္ဓာယခုရောက်ဆဲခန္ဓာဆိုတာတစ်သေးမလားနှစ်သေးမလားသေးပါဘုရားအဲနှစ်သေးမှာကြည့်ရတယ်ကဒုက္ခသစ္စာအဲဒုက္ခသစ္စာသိရတဲ့ဝိပဿနာဉာဏ်နဲ့ကြည့်ပေးပါရှင်းမလားရှင်းပါပါဘုရားဒါရယ်အမြင်ကြည့်နေပါလေပါရှင်းပါပါအားလုံးဓမ္မလေးနောက်ဘဝပေါင်းများစွာဒုညပြည့်စက်သေးရငရဲ့သေးရဒီမင်းသေးလို့သေးရအမျိုးမျိုးငရဲ့လို့သေးရဆိုတာလေသေးခြင်းလို့သေးရတာသေးခြင်းလုံးပြီလို့သာရှင်းပါရှင်းပါအဲ့ဒါဒီအရမတွေဘယ်လိုသတိရမယ်ဆိုတာကိုယခုနီးရပါလားရှင်းပါပါယခုသေးတယ်ကိုပါရှင်ပါလို့ရှိရဒုက္ခသစ္စာလို့ဥပဒနာရှိရယခုသေးတယ်ကိုယခုသေးတယ်နံပါတ်ဘယ်လောက်ပါလဲနံပါတ်နှစ်တည်းကပါတဲ့သိရှိရှိဝေနာရှိရှိဖတ်တာရှိရှိကြိုက်တာရှိပါတဲ့သေချောင်းကြက်ပါမှန်ပါဗျာမင်းနံပါတ်ကိုဓမ္မရမတို့မင်းနဲ့ကြည့်လိုက်လို့ရှင်းရှင်းသေချောင်းမပေါ်ပါဘူးမှန်ပါဗျာရှင်းရှင်းပါဗျာဘ
ဘာမပေါ်ဘူးလေ။အဲဒီသုံးနာမှာမပေါ်ဘူးပြော။ဘာမပေါ်ပါလဲ။သုံးနာပါမပေါ်ဘူးဆိုရင်နမောတိရှင်။ဘုသေးလို့ကိုကိုယ်တိုင်သိရတာကဘွားပေါင်းငါရ။ကိုသာသမီးသိလို့မျက်ရည်ချင်းနဲ့ကြားပြီးဒီကံလာနေရတာကလေ။ဥပါဝင်ရေးသွမ်းနေမှာ။အမေပဲသိလို့မျက်ရည်ကြား။မရည်တော့ဒါဖြင့်တရားပြောက်သေးတယ်မြေသမုတ်ပြာရင်လေးစမ်းတော့ရှိတယ်ဆိုတာလည်းယုံဖို့ပါလမ်းကပြောင်းမှမပြောင်းဘူးကြည့်ပါလေဓမ္မလမ်းပြောင်းနေတာသေတယ်လည်းကဘာပေါက်ွားတော့သေကြောင်းပေါက်ွားတော့သေတယ်အကျိုးတွေမလာဘူးအဲ့ဒီအကျိုးတွေကဘာတွေပေါက်ွားတယ်အဲနောက်ပါတယ်ပေါ်တော့ဒါပဲဥဒ္ဓဟုလဲ့နေပါဘုရားသေလိုက်သေးကြောင်းအထုလိုက်ဟုတ်လားအဲသေလိုက်ဒီကရသေကြောင်းအထုကပြန်တော့နောက်သေးတယ်ပေါ်ပြန်တယ်သေတယ်လည်းကဒီပါကျိုးစားပြန်တော့သေကြောင်းကျိုးစားပြန်တော့နောက်ပါတယ်ပေါ်တော့ဘုရားအဲဒါဖြင့်သမုဒယနဲ့ဒုက္ခသာလဲ့နေပါဘုရားဝါမေကျင့်တ်ပါလားအလုံးစုံဓမ္မတွေတော့သံဝေဂရရဖို့ဟောတာလားတဲ့မိမိတို့လမ်းသွားပြီဒီတိုင်းသွားနေလို့ဒီတိုင်းဖြစ်တာကိုကြားတာလားဆိုတာလဲကဲဆက်ကြပါဘုရားဖြစ်ပြန်ပြတယ်ခင်ဗျားတို့သံဝေဂရဖို့ကြောက်ဖို့လမ်းဖို့ကြားတာမဟုတ်ပါဘူးကိုယုံဆိုတာကိုမြောင်ပြတာတခုရှင်းပါတယ်လို့အဲကိုဒုက္ခဆက်လဲနေတာကြီးကိုကိုမသိဘူးဒီစဝိုင်းနဲ့လုတ်ပြတာရှိတာပါပဲဥပါုံညာသံဃာရာဟု6ဆန်းဟောနေတာပဲလို့ဒီလိုမယူနဲ့ဒီလိုမယူပါနဲ့ခုတ်ပြစ်ရှင်ဟာဒီတိုင်းပဲလို့ထားပြီးတော့ကိုယ့်အကိုဖြတ်ပါရဇင်သာနဲ့နံပါတ်ကိုနဲ့နံပါတ်ရဲ့ရှိခန္ဓာပြစ္ဆုတ်ပံခန္ဓာကြီးမဲဝင်ပြီဆရာတော်သမားကောင်းပြည့်တဲ့မဲ့နဲ့ရှုလိုက်လို့ရှင်ပြတ်တာဧကမာပဲမပြတ်ပါနဲ့ဆိုလို့ရှင်းပြီလားမြတ်ဘုရားရှင်ဒီမေသူတို့ငုံဒီဖေသူတို့ငုံငံကိုတော့ငုံမယ်ငုံတိုင်းငုံနေရမှာပဲငုံလာငုံရတယ်ငုံဝဲရှင်ပြီးကိုယ့်အကိုသေဝဲရှင်ရမှာလားဒါရသမီးတွေသေတယ်ငုံဝဲရှင်တော်ပြကိုယ်ကိုယ်တိုင်းသေဝဲဝင်ရာဇဝတ္ထနဲ့ပါတာမန်ပါတခြားပါရှိသေးတာမန်ပါဘယ်သာလကမဏိနှံကြပြန်လို့ရှင်သူသင်္ကသေဆိုတာကတော့ဒီမဲ့သူချင်းအိမ်အောင်ကြတာဟုတ်အဲသူသေးလို့ရှင်ကိုမိုးပဲကိုသေးလို့ရှင်သူမိုးပဲသုံးနိုင်ကြပါအဲ့ဒီမဆုံးနိုင်တာပါဖြစ်လို့မဆုံးနိုင်ကြုံလို့ဘုရားတို့မှန်ပါတာတော့မင်းအော်သေးတယ်လေကသေးချောင်းအထုလို့မှန်ပါဘယ်လိုဆိုကြပါသေတဲ့ခန္ဓာလေးကနေသေချောင်းဝိညာဉ်သင်္ခါရကနာဥပါဒံကံဘဝရည်ကျူးစမ်းမှန်ပါဗျာတော်ရုပ်ဆိုးနေပြီမှန်ပါဗျာဘာလို့ရှင်းရှင်းပါဗျာကောင်းပြီဒါဖြင့်အဲ့ဒီသေချောင်းသေတဲ့လေးကိုမဖြစ်ရအောင်ဘုရားခင်ကုရမေကြီးကြွလာတဲ့ဒါကြီးကလည်းအမိဖပေါင်း1500ဆိုသလိုတော်ဘူးတော့ဆက်ရဲထားရတာရှိမှန်ပါပါဘုရား။ဒါကြီးရောက်ရောက်ချင်းခန္ဓာကိုယ်ကျမ်းပါရဲ့ဆန်းသာရလားလို့မေးတဲ့အခါကျတော့ရှင်ပြန်ပြည့်လို့ဩဘာယာပြောနော်မှန်ပါပါဘုရား။ဟုတ်တယ်ဒါကြီးတဲ့ဒီခန္ဓာကိုယ်ကြီးဆောင်းနေရတဲ့ပုဂ္ဂိုလ်များဝိသေသဘောယောဂတွေကခဏခဏမပြတ်ပေါ်နေတဲ့ခန္ဓာကိုယ်ကြီးဆောင်းနေရတော့လူမိုက်တာမသိတာလူလိမ်မောင်ပဲတော့မှခန္ဓာထမ်းနေရတာကြောင်းမှရလို့မရှိဘူးဓမ္မထာကံပါလို့ဘုရားရှင်းတော်စကြာခန္ဓာဝန္ဓမ္မဟူသည်မကြောင်းမှတဲ့ခန္ဓာထမ်းနေရတာပဲဆိုတာမှတ်ပါခန္ဓာဝန္ဓမ္မကဖြစ်မကြောင်းမှတဲ့ခန္ဓာဆိုတဲ့ဥစ္စာဥပါဝင်ရင်းပြီဘယ်ချိန်ကြောင်းမှဘုရားရင်နာသာနာဝနာရှိမရှိရှိပါဗျာဘုရားရင်နာသာနာဝနာဆိုတာတွေကတော့မသွဲတာလို့ကိုတွေ့ရပါဘုရားရှင်ကြီးစွန့်ကျင်တဲ့အနာရော
ငယ်ဆုံးကျင်တဲ့အနာသူပါပါဘုရားအဲလေအောင်လေဆုံးရတဲ့အနာသူပါပါဘုရားတွေ့မှာပဲဆိုတော့ရိပ်မိရမှာသူပါပါဘုရားဘယ်ရှင်အန္တရာယ်ကင်းလို့ဝေးခြင်းသူပါပါဘုရားလူမိုက်ဇန်ကပါတဲ့လူမိုက်ဇန်ကပါတဲ့ဇန်တဲ့ဘက်ကိုပါခြင်းလူမိုက်ကတော့ဒုံမမဘာမှမသိသာပါဗျာ။ဉာဏ်တော်ဘုံများမှာဖြင့်ခန္ဓာကိုယ်ဆောင်းနေရတာဟာဘယ်ရှိမှမကြမ်းပါဘူးလို့တရားကြီးမှတ်ထားပါလို့သူဖတ်သမီးတော်ခေါ်လိုက်။သာပါဗျာ။ဒါဖြင့်များတယ်ပြီးတော့ဒီခန္ဓာကြီးကဘယ်ရှိမှမကြမ်းပါကြောင်းလည်းသိပါပြီ။ဒီတော့ဖွေးစီလို့ဖြစ်နေဦးလဲဦး။သူများတွေတရားရှင်းရှင်းကျင့်နေမို့ရလဲချင်းကမရတော့ဘူး။အဲ့ဒါကြောင့်ဒီတော်ဒီကားဆိုရင်တူတူလေးပြေးပါတရားတော်ပဲကြည်ညင်ပါလေလို့ဆိုတာဥပအောင်တရားတောင်းပါပါငကုလပိတာတရားကြီးကတရားတောင်းပါလေပါပါသဘောကျပါပါအဲ့ဒီမယ်လို့ဟောလိုက်တော့အာတုကကာယကမေတ္တောအနာတုကဘုဒ္ဓေဧဝံဟိတေခမ္မိသကိတာပံတူတူပဲဟောလိုက်ပါပါအတုရကာယကမြဲကျင်နိုင်နေတော့ကိုယ်မေငါဤစိတ်ကံဖြစ်ပြီးအနာတုကကျင်နာခြင်းမရှိသည့်ဘုဒ္ဓိဖြစ်တာဧဝံဟိဤလို့ဖြင့်တေသင်္ဒီကပ္ပတိပူဇေကြီးတေသင်္ဒီသိက္ခိတာပံကြံ့လိုက်သံပါငါပါဠိဥမနာမယ်ဘုရားစင်စေတော်ဖြင့်ကိုယ်သာနာ၏စိတ်မနာကြီးနဲ့တရားကြီးဒီလိုကျင့်ဘုရားရှင်းပါရတော့ကိုယ်သာနာရေးသိမ့်မနာခြင်းနဲ့တရားကြီးဒီလိုကျင့်ပါဘုရားဘုရားပါရတယ်ကိုယ်သာနာရေးသိမ့်မနာခြင်းနဲ့အဲ့ဒီလိုကျင့်ပါလို့ဆိုတာဒီကျင့်လုံးလေးမှတ်ထားပါတော့ဘုန်းကြီးတွေပဲအလုံးနဲ့ကွာရှင်းပြပါမယ်ဘုရားဘုရားတော်တော်လေးဟောလိုက်တဲ့တရားဘာပါလိုက်ဓမ္မတော့ကိုယ်သာနာရေးကိုယ်သာနာ၏စိတ်မနာပဲနဲ့ကျင့်ပါပါကျင့်လေးထည့်ပေးပါပါပါဘာလည်းဓမ္မပါပါကိုယ်သာနာ၏စိတ်မနာကျင့်ပါလို့ဘုရားကဆုံးမလိုက်ပါဒါပဲဟောတာပဲဘုရားတော့ဒီကရဘုရားကကြွားသွားတရားရတဲ့တရားနာရရတာရှိတာပဲအဓိပ္ပာယ်မသိဘူးပါပါအဓိပ္ပာယ်မသိတော့ဘဝတည်းဒီဘက်ကတိုင်းမှာလဲရှင်သာရိပုတ္တရာကြီးရရောက်ပါပါဘုရား။ညောင်းကရှင်သာရိပုတ္တရာရောက်တယ်ဆိုတော့လည်းနှစ်ခုလမတ္တာအဖေတိတာတကားကြီးကကြားတော့ဘုရားကြသွားရောရှင်သာရိပုတ္တရာကြီးရရောက်တယ်ဆိုပြီးဒီကလာဒီတောင်းလေးကြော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 ပြီးရှင်သာရိပုတ္တရာရှိရလို့သွားလိုက်ပါပါဘုရား။ရှင်သာရိပုတ္တရာကြီးရဲ့သိတုတ်တဲ့တကားကြီးအပြင်မျက်နာတွေသိရွှံပါလားသာရကြီးကတကယ်စီစီလက်ကြီးတွေပေးတယ်ရှင်မရဲ့ဒါကြောင့်မျက်နာတွေတော့ရှင်ဒီကျုပ်စီရောက်လာတာပဲလို့ရှင်သာရိပုတ္တရာသခတ်မှသခတ်တမ်းပြီးပြောလိုက်ဟာဘယ်နဲ့မရှင်မနေဘူးလေဗျာတရားကြီးကတော့ဘိသိက်ရေတွေဖြန်းလိုက်တော့တပည့်တော်မှာသာကြီးကပေးတဲ့တရားလက်ဖြစ်ပြန်တော့ဘယ်မရှင်ပြနိုင်မနေပါမလဲလို့ပြောလိုက်နော်ဘာဟောလို့ကြီးပြောစမ်းပါဦးအာတုရကာယကမေတ္တောစိတ်ဓာနာတုကံဘိသိဧဝံဤတိကပ္ပတိတက္ကိတဗံလို့ဟောပါတယ်ကိုယ်သာနာ၏စိတ်မနာအောင်ကြံ့ပါလို့ဟောပါတယ်ဗျာနော်ခေတ္တကြီးကမမေးဘူးကကိုသားကဘယ်ဟာကိုလို့ဘယ်ဟာစိတ်လို့ဘယ်လိုမနာအောင်လုပ်ရမှာလို့ခေတ္တကြီးကမမေးဘူးလားပါပါဘုရားသင်္ကာရိပုတ္တရာကဘုရားမှန်ပါပါဘုရားဒီတော့မမေးပါဘူးဗျာတဲ့နောက်တကယ်ရေးတော့ဒါမမေးတော့ကိုကိုယ်တိုင်သိနေမလားလို့ဆိုတာကလည်းတကယ်ပြောမေးတယ်မှန်ပါပါဘုရားဒီလိုလည်းမသိပါဘူးမှန်ပါပါဒါမေးလည်းမမေးဘူးလေသူစီလည်းမသိဘူးတဲ့တရားဝန်တာပြီတရားနာရလို့ဝန်တာတာပဲရှိတယ်မှန်ပါပါဘုရားရှင်းမလားရှင်းပါဘုရားသိရဲ့မသိပါဘူးဗျာဘာဖြစ်လို့ဝတ်ပါပါလဲ။ဘုရားဘောင်းရဆိုတော့ငါရကသာဖို့အဲသာဖတ်သာဖို့ဆိုလို့ပြီးဖို့တော်လာလို့ပြီးတဲ့တရားနာရလို့ဝတ်တာရပဲရှိတာပဲ။မှန်ပါပါဘုရား။ဒိဗေကမသိဘူး။မသိပါဘူးဗျာ
ဇန္နရီဘုရားအစီမေးတယ်ဒီပါကရေကိုယ်သာနာရေးစိတ်မနာတဲ့အကျင့်ပြတ်ပါလို့ဘုရားကသားကြီးကဟောတော့တရားကြီးကကိုယ်ဆိုတာဘုရားရင်စိတ်ဆိုတာဘုရားတော့မမေးလိုက်ဘူးလားလို့ဆိုတော့ကြီးတော့မမေးလိုက်ပါဘူးပြောတယ်ဟုတ်ပါဘူးတော်လည်းတရားကြီးကိုကိုရင်သိတယ်လားလို့မေးပြန်တော့ကိုကိုရင်လည်းမသိပါဘူးဗျာ။ဒါကြောင့်မသိလို့ဒီကြပြီရှင်မြတ်ထံပြေးတယ်။မှန်ပါဗျာ။ရှင်သာရိပုတ္တရာထံပြေးတာလားဟိုကတရားတော့နာခဲ့ရတယ်။မှန်ပါဗျာ။တရားတော့ပါဇတ်သေးရရဲ့။မှန်ပါဗျာ။အသေးပဲကမသိ။မှန်ပါဗျာ။ရှင်းမလား။ဒီလိုဓမ္မတွေမှာစောက်ကြည့်ကြည့်ကြည့်ပြီးကြတာကရာကျွတ်အိဗယ်မသိတော့လည်းခိုင်းမှန်ပါဗျာ။တောင်းကြရရဲ့မလားမှန်ပါဗျာ။ဒီလိုစောက်ကလေးနဲ့ဥပါဘူးချင်းတိမ်နေတဲ့လူရှိသေးရှိပါလားဗျာ။ဒီစောက်ကဲမှာခန္ဓာပါဒလားလို့မင်းမနဲ့ပြောပါမှန်ပါဗျာ။အသိဉာဏ်ပါဒလားလို့မင်းမှန်ပါဗျာ။ဒါပေမဲ့ခန္ဓာကဲမှာသိမှအသိကိုဗျာ။မှန်ပါဗျာ။ဒါကဲမှာသိရင်မှန်မှန်ပါဗျာ။ခန္ဓာမှာကြည့်သိရင်အသိဒါပြန်အမှတ်နဲ့သိဒီတရားဓမ္မကိုဘယ်သူကနိဗ္ဗာန်ရောက်မလဲအသိကမှနိဗ္ဗာန်ရောက်ပြီသံဃာရေရပြီတကယ်မြင်တကယ်သင်ပြီးကြတာတကယ်ကိလေသာသူတကယ်ဖြတ်မှာပေါ့ဘုရားဝင်ရင်ဒီကျစားလေးနဲ့တင်းတင်းနေတဲ့လူဒီကမ္မဝတ္တလူပေါင်းလူသူခန္ဓာရောက်ပါလားမရောက်ပါဘူးမရောက်သေးလို့ချင်းချင်းဒီလိုဟာတကားပဲသာတိလေးနဲ့ချိန်ကုန်နေတာပဲခန္ဓာရှိနေညာသိနေတာသူဝိဘသေးရဲ့ဆိုတာသုံးရချက်ချပါမှန်ပါဘုရားတခါကျွဲခန္ဓာရှိနေညာသိမကြရင်တကားပဲနော်မှန်ပါဘုရားဘာနဲ့ပါကြက်ရခန္ဓာရှိနေညာသိကြိုက်မှသာလျှင်ဘုဒ္ဓံတော့တယ်ဆိုတာသိချမှတ်ပါမှန်ပါဘုရားမျက်မှောင်ရစာနဲ့တော့တကားပါပဲဆိုတော့ဒီကသုံးမှုဆောင်နေရန်တာဖြစ်ကုန်ရောပေါ့မှန်ပါဘုရားသိနိုင်ကြရလားသိပါဘူးဗျာ။ဘာကြောင့်တုံးတော့မေးတော့အိဗယ်ပေါ်ပါဘူး။ဟုတ်ပါဘူး။ခန္ဓာရှိနေညာရှိနေတာပဲ။ညာသိနေတာသူတို့မတွေ့ကြဘူး။မတွေ့ပါဘူး။မတွေ့ကြတော့ဥပအောင်ရပါ။မရပါဘူး။အဲဒါကြောင့်ပုထုကကြီးတို့ဘောဘောင်900ဒီကသုံးဖို့ဆောင်းတာ။ဟုတ်ပါဘူး။တဘွားလည်းဆောင်းတာမဟုတ်ဘူးဒီကကျေရ။မရပါဘူး။ဘောဘောင်900ဒီကသုံးဖို့ဆောင်း။မရပါဘူး။ခန္ဓာရှိနေဉာဏ်သိမကြိုက်တော့ဘောဘုံ900ချက်တောင်းမှန်ပါဗျာငွေငယ်မွေးပါဗျာဘုရားမြိတ်ကြီးမြိတ်ပါဗျာအော်ဤပဋိလာဆိုတာလူရင်းပြောနေတာပါနော်မှန်ပါဗျာဒါဖြင့်ဒကာဓမ္မကခန္ဓာရှိဆိုတာဒီခန္ဓာပရိစ္ဆေသမုပ္ပါမှန်ပါဗျာဉာဏ်သိဆိုတာဒီခန္ဓာပရိစ္ဆေသမုပ္ပါကျင်းမှာဘာသစ္စာတွေရှိတယ်ဆိုတာသိရမှန်ပါဗျာအဲ့ဒီလိုခန္ဓာရှိနေဒါနဲ့ဝိပဿနာဉာဏ်အသိနဲ့ kait လို့ရှိရင်တော့မဉဏ်ပေါ်ပါပဲတကယ်ကျွေးရ။မှန်ပါဗျာ။ဉာဏ်မဉဏ်ပေါ်စရာရှိ။ရှိပါဗျာ။သဘောပါ။မှန်ပါဗျာ။ gain တိုင်းဘုန်းကြီးတို့တရားဓမ္မတွေရှင်းသာရဖို့ပြရတရားကြီးတဲ့။ခင်ဗျားကလည်းတရားသာရလို့ဝန်သာတာပဲရှိတာဟုတ်။ကိုယ်ကံကရဲ့စိတ်မနာတဲ့အကျင့်ကျင့်ပါဆိုတော့ဘယ်ဟာကိုယ်လုံးဘယ်စိတ်တုံးဆိုတာခင်ဗျားလည်းသားတော်ကြီးမမေးလိုက်ဘူးမမေးဘူးဗျာတိတော်ရှင်ဘုရားရှိနေတာနဲ့ရှင်ဘုရားစီကတောင်းရင်းမကြော်ပြီးရှင်ဘုရားစီကပဲလာခဲ့တာပဲအဲ့ဒါရှင်ဘုရားကပဲပြောရမှာပဲဟောရမှာပဲတိတော်သိအောင်ဆိုပြီးတော့ဂိုင်းတရားကြီးသိချာနတ်ဆောင်ဆိုပြီးကြတယ်ရှင်သာရိပုတ္တရာကဥပအောင်ဟောတော့မနော်ကိုယ်ကနာရေးစိတ်မနာတဲ့အကျင့်ကျင့်ပါကိုယ်ဆိုတာမှလိုက်ဝိပဿနာရှုเสียစိတ်ဆိုတာဝိပဿနာရှုတဲ့ဉာဏ်ကိုယ်ဆိုတာကဝိပဿနာရှုเสียကြီးသဘောကျပြီကိုယ်ဆိုတာကဘာပါလဲဝိပဿနာရှုเสียဆိုတာမျက်နှာပတ်ကိုဆိုတယ်ကိုယ်ဆိုတာကဝိပဿနာရှုကြနာမပလားစိတ်ဆိုတာကဆောင်းမောင်းစီနေယူပြီးကြလားဝိပဿနာမဲ့စိတ်ကိုဆိုတယ်မှန်ပါဗျာသဘောကျအဲ့တော့ကိုယ်သာနာရဲ့စိတ်မနာခြင်းနဲ့လို့ဆိုရတာခင်ဗျားတို့နာတာလေးသိမှမနာတာသိမှန်ပါဗျာကိုယ်သာနာရဲ့စိတ်မနာခြင်းနဲ့လို့ဘုရားကဟောတယ်မှန်ပါဗျာသဘောကျခင်ဗျားတို့ရေးကြည့်တာကိုယ်သာနာရေးစိတ်နာနေတာခင်ဗျားတို့မှရှိလို့ဟောတာပဲမှန်ပါဗျာမ
ညာတော့ဘာရောကိုနာရင်စိတ်နာတာပဲဘုရားကတော့ပါတဲ့အဲစိတ်မနာဖို့ရခြင်းခင်ဗျားတို့ကိုနာတာနဲ့စိတ်နာတဲ့ခြင်းကြီးများတာဘုရားဒါင်းဒါဖြင့်ဒီတန်ခန္ဓာပဲနှစ်ပါးရှိဘုရားနာပါးလေးကနေပြီးကံကဒကာဓမ္မတွေငါးပါးကူပါဘုရားခန္ဓာငါးပါးပေါ့ဗျာခန္ဓာမှာ၅ပါးဆိုတာကိုကြည့်ပေါ့နော်အပေါင်းအစုကိုကိုခေါ်ပါလေအဲ့ဒီလေအဲ့ဒီခန္ဓာ၅ပါးကဓမ္မတွေပါတဲ့ဒုက္ခဝေဒနာတွေပေါ်လေဒုက္ခဝေဒနာတွေပေါ်ပြန်လို့ရှိရင်ဒကာဓမ္မတွေကစိတ်ထဲမှာမခံမြင်တဲ့ဒေါသတွေကအဲ့ဒါကိုနာတော့ပါဖြစ်ဒီခန္ဓာကြီးကတကားဈာကနေဆိုပြီးကာလအဲဝေဒနာပဲသေးသေးတန်စိတ်ထဲကျင်းနက်သိပါပါဘုရားအဲဒါဖြင့်ကိုယ်နိုင်သိနာတာကြီးများညာပါဘုရားတပည့်ကြကိုယ်နိုင်သိနာတာဘုရားကိုယ်နိုင်သိနာတာကြီးဖြင့်နေတော့ဘယ်ရလဲကိုယ်သာနိုင်သိမနာအောင်ကျင့်ပါဘုရားဘုရားဘာဘာလဲကိုယ်သာနိုင်သိနာအောင်ကျင့်ပါဘုရားခင်ဗျားတို့ကလည်းကိုယ်နိုင်ဖြင့်စိတ်ကနာတာပါရှိနေနာလို့ရှိရင်ဒီကကိုနာတယ်ဒီကစိတ်ကနာတယ်နာတယ်ဆိုတော့ဒီကနာတဲ့ကသိတဲ့ခန္ဓာတွေကသိကြောင်းပေါ်လာသိတဲ့ခန္ဓာတွေကသိကြောင်းပေါ်လာဘာဖြစ်လို့ကိုနာတာကိုနာတာကဒီကဒီကမရှိတော့တဲ့စိတ်ကြီးကနာတဲ့စိတ်ကြီးပေါ်လာအဖြစ်နဲ့ခန္ဓာကိုမှန်ပါဗျာ။နာဝရံကံနေပေါ်ဘူးလား။မှန်ပါဗျာ။ဒါလည်းတော့သူခင်နေလို့မှန်ပါဗျာ။ခင်နေနာတာပါပဲ။မှန်ပါဗျာ။ရှင်းမလား။ဒါပြန်နဲ့ဏဘက်ကသုံးဏဘက်ပေါက်သွားတာကိုကိုနာလို့ရှင်စိတ်နာတယ်ခေါ်တယ်။နဲ့ဏဘက်ကသုံးဏဘက်မကူးလို့ရှင်းတယ်ကိုသာနာရေးသိမနာဘူးဆိုတဲ့အဓိပ္ပာယ်ရှင်းသွားတယ်။အဲဒါဖြင့်ဘယ်လိုကြောင့်တပည့်ကကိုယ်နာစိတ်နာဖြစ်နေပါလိမ့်မလဲဆိုတာမေးရတော့တပည့်ကထုံးစံကဖြင့်ကိုယ်နာစိတ်နာတာပဲ။ဘုရားအောင်တို့ထုံးစံကပြောစမ်းကိုယ်နာစိတ်နာကိုယ်နာစိတ်နာတာပဲဆိုတာဒကာဓမ္မတွေထုံးတာနော်ဒီနာရတဲ့တခုမဟုတ်ပါဘူးတခြားမဟုတ်ဘူးဒကာဓမ္မကိုကယူထားတယ်ကဒီခန္ဓာကိုယ်ကြီးကိုအကုန်ငားပြီးယူထားမှန်ပါဗျာဒီခန္ဓာကိုယ်ကြီးခုမှန်ပါဗျာဒီနာလည်းငားစိတ်တယ်မှန်ပါဗျာနာမ်တွေကိုမှန်ပါဗျာရုပ်တွေကိုမှန်ပါဗျာနာမ်တွေကိုယူစားမှန်ပါဗျာဟောဒါလည်းငားယူတယ်ဆိုတော့ခိုင်နေနေတယ်မှန်ပါဗျာ။အဲ့ဒီနေ့လေဒီကျတဲ့ဒီအကြီးကဒုက္ခသစ္စာဖြစ်တော့ဖောက်ပြန်ပစ္စည်းမှန်ပါဗျာ။ဖောက်ပြန်ပစ္စည်းတဲ့ဆိုတာသိကြပါလား။မှန်ပါဗျာ။အဲဖောက်ပြန်ပစ္စည်းတဲ့ခါကျငါကဒါရီငါယူထားတဲ့ပုဂ္ဂိုလ်ကြီးဖြစ်နေတော့ဒါကြလဲဒါကြကျွေးနာကိုကျွန်းနေမှန်ပါဗျာ။ကိုကျွန်းနေပြီဆိုရင်စိတ်နာမှုတွေလာမလား။မှန်ပါဗျာ။ဘုရားဘယ်နဲ့ရောက်ဒီသိမ့်နာမှုသာပါလေငါကခန္ဓာကြီးကိုငါယူမထားဘူးလားမှန်ပါဘူးဒါကြီးကအဲနာခံပေခံဟုတ်လားတွေ့ပြီဆိုမှဖြင့်ဒီခန္ဓာကြီးတွေကတခုခုဖောက်ပြန်ပြီဆိုမှဖြင့်ငါခဲရလေငါခဲလေခြင်းမှန်ပါဘူးငါခဲလေခြင်းတဲ့တရားတော်မှတော့မလားမှန်ပါဘူးဒါဖြင့်ကိုယ်နာတော့ဘာဖြစ်သိမ့်နာပါဘူးဩကိုယ်နာလို့စိတ်နာဘယ်နဲ့ရောက်ကိုနာလို့စိတ်နာပါလိမ့်မလဲလို့လက်သက်ရင်းကြကြရှာလိုက်တဲ့ခါကျတော့ပါဒကာကျွေးပါတော့ကိုကိုငါယူခံခန္ဓာ၅ပါးကိုငါယူရတာခန္ဓာ၅ပါးဆိုတာဒကာဓမ္မတို့ပေါက်ပြန်လိုက်ပြစ်စီလိုက်ပေါက်ပြန်လိုက်ပြစ်စီလိုက်သဘောကျအဲ့ဒါပေါက်ပြန်ပြစ်စီလိုက်တဲ့ကြီးကိုဒကာကျွေးတို့ကပါလို့ထားငါယူတာငါဆိုတဲ့နာဆိုရတယ်ငါပိုင်တယ်ငါဆိုင်တယ်ပေါ့မှန်ပါဗျာတကယ်လည်းအနတ္တအတ္တလို့ထားမှန်ပါဗျာဘာလို့ထားလဲအနတ္တအတ္တအတ္တလို့ထားတယ်ဆိုတာသိကြပါလားအနတ္တအတ္တလို့ကတော့ဘုရားလည်းအနတ္တပြပါရောအဆုံးမပိုင်လို့ပြည့်စုံဖောက်ပြန်မှုလည်းပြလိုက်ပါရောမှန်ပါဒီက
ပုဂ္ဂိုလ်လောက်ထားတယ်ဆိုငါခဲ့ပြီဆိုတော့ဒုက္ခသောမနာကလာမလားလာပါဘူးခင်ဗျအင်းဒါနဲ့ကြောင့်လာပါလိမ့်ဓရမတို့မှန်ပါဘူးငါလောက်ထားပေချာနာကြပါနော်မှန်ပါဘူးဘုရားအောင်ပါလောက်ထားငါရောက်စားလို့မှန်ပါဘူးငါရောက်စားလို့ထားတော့ဒီနှစ်နံပါတ်ကြီးကိုငါရောက်စားလို့ဟုတ်ပါဘူးအဲ့ဒါဓရမတွေစဉ်းစားလိုက်နှစ်နံပါတ်ကြီးဒီဝင်ရောအဆုံးပြလိုက်တော့ငါငေါ့စားတာဒုက္ခသစ္စာဒုက္ခသစ္စာလို့ခင်ဗျားတို့ကလည်းမသိဘူးမသိပါဘူးသိတယ်မသိပါဘူးအဲ့ဒါကြီးပါလို့သာသာသူကဒုက္ခရောက်သွားတဲ့အချိန်ကျတော့ခင်ဗျားတို့ကနာကိုယူနေပြီနာကိုယူနေပြီသဘီဒီကကူးလားကူးလားသခင်တော်လားဗျာသနာဒိဋ္ဌိနဲ့ခင်ထားတာခင်ထားတာဒနာဥပါဒံကမ္မဘဝလည်းဖြစ်ဘူးလားဖြစ်ပါဗျာအင်းဖြစ်လာတဲ့အခါကျတော့ရှင်ဖြင့်သောကပရိဒီဝတွေကလက်မလာဘူးလိုက်ပါဗျာအင်းဘုရားဘာလို့ထားမိလဲသာသနာ့ဘုရားခန္ဓာငါးပါးဥစ္စာလုပ်တာဘုရားနဲ့နာပါဘာလို့ထားအင်းခင်ဗျားတို့ကိုလို့ရပါပြီပဲဗျာဘာသစ္စာကြီးလဲဒုက္ခပါဗျာဒုက္ခသစ္စာမို့ဒုက္ခပြောနေတဲ့ဥစ္စာတရားဓမ္မဒုက္ခသစ္စာဒုက္ခသစ္စာပဲဖြစ်ရမယ်ငံငေါဥစ္စာတော့မသိပါဘူးခင်ဗျာအဲ့ဒါခင်ဗျားတို့ကဘယ်နဲ့လောက်ထားပါလဲဟာယောကပ်ပြီတော့ခင်ဗျားတို့ဇာကကိုယ်နိုင်သိနာတယ်လို့ကြည်လောက်ထားပြီလောက်ထားပါဘူးငံငေါဥစ္စာလောက်ကြတော့ငါကိုယ်ချင်းနေပြီဖြစ်သွားပြီငါဟုတ်ပြုတ်ပြီငါတောင်းကြီးပြုတ်သွားပြီငါလင်မောင်းကြီးပြုတ်သွားပြီကျုပ်ချင်းအကြောင်းပါတော့ဆိုတော့ဆက်ပြီးမလာဘူး။မလာပါဘူး။ဒါဘာလို့ခါလဲ။မလာပါဘူး။ကြည့်ကြည့်ပါတဲ့ဘာသစ္စာ။ဒုက္ခသစ္စာပါဘူး။ဒါပြေဒုက္ခသစ္စာတဲ့။မလာပါဘူး။ရှင်းရ။ရှင်းပါဘူး။ဒုက္ခသစ္စာခင်ဗျားတို့ကဘာလို့ခါလဲ။မလာပါဘူး။ဟာဒကာဓမ္မရဲ့လွဲကြီးချော်ကြီးလို့ခါ။မလာပါဘူး။ဒုက္ခသစ္စာဒုက္ခသစ္စာဘောဥပါမြဘယ်ငါငေါ့စွာလို့လို့ပြတ်နိုင်ကြပါမပြတ်နိုင်တာခွေးရက္ခာမတွေကဘာလို့ထားပါလဲဒါလည်းဒုက္ခသစ္စာကဒုက္ခလည်းရောက်ပါရောတဲ့ခမည်းတော်စိတ်ထဲကျဉ်းနတ်ကြလားမကျဉ်းနတ်ပါဘူးမကျဉ်းနတ်တော့ကိုနာတော့ဘာဖြစ်လဲကျဉ်းနတ်ပါဘူးဒီတော့မှစိတ်နာတယ်ပဲကူးလားမကူးဘူးလားကူးပါဘူးဒီကကိုယ်လည်းဖောက်ပြန်ပြစီရဒီကစိတ်နာတယ်ပဲကူးမလားကူးပါဘူးအင်းကူးလာတော့ဘုရားကလည်းပူဇာနာရေးစိတ်မနာခြင်းမှန်ပါပါဘုရားခင်ဗျားတို့အလေးခြင်းကလည်းပူညာရင်စိတ်သာမှန်ပါပါဘုရားဒါပြန်ခင်ဗျားတို့ကလည်းမျက်နှာသုံးချက်မကူရမခြင်းသာဖြစ်ပါဘုရားဘုရားကလည်းမျက်နှာသုံးချက်မကူစီနေမှန်ပါပါဘုရားပုံပါတဲ့လူများကြက်ကြက်ကြီးစိတ်ပါမှန်ပါပါဘုရားကပါတဲ့မကူစီနေတဲ့ကိုနာလို့ချင်းစိတ်နာတဲ့ကမကူစီမှန်ပါပါဘုရားဘာကြ။ခင်ဗျားတို့ကမကူရရင်မယ်။ဟိုမြဲရင်မဆွတ်တဲ့လူများဉာဏ်တသက်တယ်ပြီးတယ်လို့မြဲရင်မဆွတ်တဲ့လူများဘယ်ပုဂ္ဂိုလ်ကဟုတ်သူကစိတ်မနာတာပြုံးတော့။မပြောသေးတယ်။ပြောကြပါလား။ပြောကြပါလား။ဩဒသိမ့်ပြီဒီကဲလူတလူဆန်ကြီး။အမေသူကတော့ငဲရတယ်။ရောက်စရာကြီးပါလား။အဲသာမန်သမီးမန်းတောင်မှသိတော့မထင်ပါဘူးတကယ်ကျသူတော်ကောင်းကဲကဲပါပါဘာဖြစ်လို့ကိုနာစိတ်နာတဲ့ဝါဒနာကထုံထားထုံပါပါတကယ်ကျကိုနာရင်စိတ်နာတာပါပါဘုရားတော့ဘေကဘုရားမြေကြီးကြီးငယ်မကြလောကဗျာပါဒတွေမဖြစ်တော့သူ့မှာကိစ္စနာဂံကိစ္စရှင်းများတော့လည်းဘေကဘုအရင်ရှင်တွေကမလုံးမရှားဒိဋ္ဌိတဏ္ဍာနဲ့နေကြတော့ဒီကပုဂ္ဂိုလ်တွေကဟုတ်မကနဲ့6ဝိညာဉ်ကျိုးကံပြောသေးအမလေးကြောက်ရရကြီးပါလားဒကာမမသာပဲဆိုရအောင်လို့ဒကာကျဲခင်ဗျားတို့ပြောရရတယ်သွားတာမလွယ်ဘူးမလွယ်ပါဘူးအဲ့ဒါသူတို့ပြောတဲ့ပုံရင်ခင်ဗျားတို့ကမြေဆောင်သွားအောင်လို့မယ်ဒိဋ္ဌိရဒါလည်းမဆောင်သွားလို့ရှိရင်မသာမေးမပြီးဘူးဒါတော့အယူထားဟုတ်ပါဗျာ။ဒါဖြင့်ဘုရားတော်မူကကိုယ်သာနာ၏စိတ်မနာပါဘူး။စိတ်မနာမခြင်းပဲ။ဒါကဓမ္မတွေလေးကကိုနာလို့ရှိရင်စိတ်မနာပါဘူး။
စိတ်နာကျင့်ပါလို့ခင်ဗျားတို့ထုံဝါဒနာကြီးကတော်ဆုံးပါပါဘုရားခင်ဗျာမြေလေးရတဲ့နေရာတော့လွယ်ပါလွယ်ပါဘုရားအယူဖြင့်ပြောနိုင်လိမ့်မယ်နော်ပါပါဘုရားအကောင်းဖြင့်လည်းလွယ်ပါဘုရားဒါဖြင့်ကိုပြောရင်ပဲသဲသွားမှာအယူဖြင့်သွားရင်ပါဘုရားရှိပြီလားဆက်ပြောအယူဖြင့်သွားမှာပဲယောဂရီရမှနေလို့ဖြစ်တာပြသဗ္ဗယဖြစ်တယ်။ဒီရမှကျုပ်ပြောလို့ရှင်ရှိတယ်။ဒီပင်ရဆိုရင်ကျုပ်က6တော့ကြီးမနေရမထိုင်ရဘူးဆိုလို့ကျင့်ဖြင့်တရားကျေတာကိုယ်တိုင်စိတ်နာတဲ့ခေရောတော့မရောသေးဘူးလား။ရောပါဘူး။ခဲလာဖြင့်တရားဓမ္မတို့နဲ့နဲ့ဆုံးအကူမှာပြဘုရားသိကြောက်။မှန်ပါပါဘုရား။နဲ့နဲ့ဆုံးကဖြတ်နိုင်ရင်ဘုရားကြိုက်။မှန်ပါပါဘုရား။နဲ့နဲ့ဆုံးကူးရင်ဘာကြောင့်လဲဆိုတော့ဒီဘက်ကကိုကိုပြ။အမှန်ပါဗျာ။ဒီဘက်ကစိတ်တရားသနာတွေဥပါဒဏ်တွေရလာတော့ဒကာရမတွေဒီရင်ကောက်ကပိတွေဟောတာမြုပ်နေတာ။တပည့်ကြ။ဒီကနာကြီးကတော့ဘောပြန်ပြည့်စင်ဒီဘက်မှာသနာဥပါဒဏ်ဆွဲတဲ့ပုဂ္ဂိုလ်မှာကောက်ကပိတွေဟောတယ်မလိုက်ဘူး။လိုက်မယ်ဆိုတော့ကိုနာရင်ပါ။ကိုနာစိတ်နာရင်နံပါတ်ခုပြီ။ဥပါဒဏ်ဘုဒ္ဓကသစ္စာကြောင့်ဟုတ်လားသိနာတဲ့သမှုတရားသစ္စာပြန်ဖြစ်ဖြစ်ပါဘူး။ဒါပြန်သေးသေးလေးကသိချောင်းပွားပါပါဘူး။ဘွားအောင်ကနေသိချောင်းပွားပါပါဘူး။ဒီပြိစ္ဆာသမှုဘာနဲ့ပြောတော့မှာတကယ်ကျွေးရှင်းဖြစ်ပါဘူး။သိသေးလေးကပါပွားတယ်။အဲဘုရားကတော့ဘိုးလေကိုယ်သာနိုင်စိတ်မနာရင်နဲ့လို့ဆိုတာသေးသေးလေးကသေချောင်းမပွားရင်နဲ့ကွာမှန်ပါဗျာရှင်းမလားရှင်းပါဗျာသေသေးလေးကသေချောင်းမပွားရင်နဲ့ကွာသေသေးလေးကသေချောင်းမပွားရင်နဲ့ကွာသေချောင်းမှန်ပါဗျာခင်ဗျားတို့ကလည်းသေသေးလေးကမှသေချောင်းမပွားရလို့ရှင်းရှင်းနဲ့သူများမပွားတော့ကိုကဲ့သေးတယ်ဆိုတော့ကိုကပွားနေကြဆိုတော့သေချာသေချာပါဗျာဒဂရွေသဘောပါ။မှန်ပါဗျာ။ဒီမှာဒဂရွေကခရီးနေလိုက်မယ်ဆိုရင်ဖြင့်အိန္ဒိယင်းသားတွေကဟူးသူ့တော့နေပစီဘာမှသိတာမဟုတ်ဘူး။မှန်ပါဗျာ။မသိအယူရတာကြမ်းလိုက်။မှန်ပါဗျာ။မသိတာသေးတယ်။မှန်ပါဗျာ။မသိအောင်လား။မှန်ပါဗျာ။သာမန်သမီးမှဆွေမျိုးမှခင်မမှမှသူတို့ကတော့ငကူကလည်းတော်မေးလာတာ။မှန်ပါဗျာ။အမှန်တည်းသောမေးလာတယ်ဘုရားဓမ္မတွေယူရလက်ခုပ်ကြည့်ကြနဲ့ပဲတဲ့အကောင်းတော်ကားရအောင်တော့မလို့လို့ဘယ်နဲ့ဖြစ်တာလဲဘုရားအရှင်ရများနေကူပါအရှင်ရများနေတော့ကောင်းတာပဲအင်းမေးသုတ်ကလေးဘာလို့လဲလို့ပေါ့တော့ဘာဖြစ်တာလဲတရားကျေရဘုရားအရှင်များလို့အကောင်းအနေဖြစ်တယ်ဘုရားဥပါမနဲ့ဆိုအနေကပဲမဲ့ပေပါလားဆိုတော့လားဟုတ်ပြီဒီမှာဘူးသူတို့ပြဆိုတော့ပြပြလိုက်မှခမရဲ့ချိုးရောမူပြန်တယ်အင်းဒီလေးကဒီကြောင့်ပေါ်ပြန်မှဟုတ်ပါဘူးဘယ်နဲ့ဆိုရမလဲအဲငါနောက်ကသေမသေပါမလားသေပါပါဘူးဒါကကျေမရောနဲ့တော့ဘာသာဓမ္မတွေပဲနဲ့လေမယောနဲ့မယောနဲ့ဆိုတာကမသိတဲ့ပုဂ္ဂိုလ်နဲ့မယောနဲ့ဘာကြောင့်လဲဆိုလို့ရှိရင်ကလျာဏမိတ်တာကိုမြွေရှိကမှဘုရားအောင်လို့မောင်ပတော်တို့ဒုက္ခသိမှာမှန်ပါဗျာဘာသာမိတ်တာတွေယူမိုက်တယ်ယူမသေးတယ်ကသိချောင်းပေါ်အောင်ကြီးလုံးနေတယ်နဲ့ပေါင်းသိမ့်ဆက်ဆံနေရလေရှင်ဖြင့်ကိုယ်လည်းသိလို့ဆုံးမှာမဟုတ်ပါဘူးငိုလို့ဆွေးလို့ကဆုံးမှာဆုံးမှာမဟုတ်ဘူးဆိုတာကလည်းသိကြလားသိကြပါဗျာဒါကြောင့်ဥပါအောင်ခင်ဗျားတကယ်ခုဆရာတော်မှာကောင်းကိုယ်ပဲဒီတကယ်နာကြည့်တော့တကယ်ကိုယ်အကြောင်းနဲ့ကိုယ်ကောင်းကောင်းသိမှအာရုံပုံကိုယ်တူပြန်ကြည့်လိုက်တဲ့အခါအိုးကိုယ်သိကြလားခင်ဗျားတောင်ဘနာမှန်ပါဗျာကိုယ်သိကြလားခင်ဗျားမှန်ပါဗျာဟောပါပြည့်လို့သနာတာတော့ဘုန်းတော်မေးတဲ့အခါသူတို့ကြည့်ရတယ်ကသေတယ်သေးကသေချောင်းကြည့်မှန်ပါဗျာကွာကွာသေတယ်သေးကသေချောင်းနေကြည့်နဲ့နဲ့ဆုံးကြည့်ဆက်မှန်ပါဗျာသက်တော်လေးတွေဟာသူပြည့်စီသူရမယ်ကိစ္စမဆိုးနိုင်ကြဘူးအဲ့တော့ခင်ဗျားတို့သိတာတော့သိတဲ့ပုဂ္ဂိုလ်ကပဲတကယ်ကျမသနာဘူးသနာဝင်မဲ့လဲဖွင့်ပြောရဲ့လားပြောရပါဘူးတော်တော့မသိပါဘူးလို့ဩထုံးထ
ဟုတ်ပါခင်ဗျားတို့မင်းကွာတော့ဘူးဆွေးနေလို့ဘယ်မောက်တယ်ဆိုင်ဒါဖြစ်တတ်တယ်မျိုးဖြစ်တာကိုအူတော်လို့မသိပါဘူးမှန်ပါပါရှင်းလို့မသိပါဘူးမှန်ပါပါဒီသားနဲ့မကြားဘူးမှန်ပါပါဟာဥပါဦးညာတောင်ကိုရင်ပါပေါ့လားဘာဖြစ်လို့တွေ့တာတော့မြတ်သစ္စာမသိဘူးဒီတဲ့ကဒီရောက်ပေါ်နေတယ်သူ့ဟာသူရောသူအားရအောင်လဲမယ်အစိုက်ကြည့်အားရအောင်ဆရာတော်မှာမှန်ပါဗျာဘယ်အားရအောင်ဆိုအပေအားရအောင်ကျခံနိုင်မှာလို့ပြောတာပါဗျာဒီဘက်ကဒီမြောက်ဘူးလားမှန်ပါဗျာအဲ့တော့ဒီကားတော့နေတာကြည့်ပါတော့နဲ့နဲ့ဆုံးမကူရရှင်းလိုက်တာမှန်ပါဗျာအဲ့မြန်မာလူရှင်းရှင်းပြောကြပါလို့ဆိုတော့ဟိုးတဲ့ဒီကလေးကသေချောင်းမပေါ်ရလို့ရှင်းမကျေနပ်ဘူးမှန်ပါဗျာဘယ်လိုဖြစ်ပါလဲနဲ့နဲ့ဆုံးကမကူရရင်ဒါဖြင့်ဒီပုဂ္ဂိုလ်ကလေးချင်းမှဖြစ်ပါ့မယ်။မှန်ပါဗျာ။ဘုရားအောင်ကျက်ချက်ကောင်း။မှန်ပါဗျာ။ဘုရားခင်ကိုရမေကြီးကဘတ်တော်ရီတနာတယ်လို့ဆိုတာဘဝတော်ရေးပြီးပါ့။မှန်ပါဗျာ။ဘာရင်းကြီးလို့သေကျောင်းတွေကြီးကျိုးစား။မှန်ပါဗျာ။နောင်တပံပေဖို့မကျိုးစားဘူး။ဘုရား။ဩမသိလိုက်ပြီချင်း။အော်မသိလိုက်လေကျန်းဆိုပြီးတခါကျူသနာတော့မသနာဘူးခင်ဗျားတို့သိကြလောက်နဲ့တောင်မှအချို့အချို့ပုဂ္ဂိုလ်တွေတရားတရားများမနာရလို့ဖြစ်ခြင်းလို့ဖြစ်ပြီးမြစ်ကနေ၃ခုဒါရင်မြင်ရတော့ဩကြောက်เสียကြီးပါသူ့တော့ပြန်ကြောက်ရင်တုံးမှန်သိတ်သနာကြကောင်းဘာမှမသိချာဝါအောင်နည်းနည်းကိုယ်အသိလာတော့မှန်ပါပါသူတို့လောက်ကိုင်းနေတာတွေအဲသူတို့ငိုကြည့်နေတာတွေသူတို့ပြုံးရွှင်နေတာတွေအဲပြုံးရွှင်နေတယ်ဆိုတော့ဒီဘက်ကူးလာမှန်ပါပါတနာပြုံးနေမှန်ပါပါမဲ့နေတယ်ဆိုလို့ရှိရင်လည်းဒေါသတွေနဲ့မှန်ပါပါဘွားတွေနဲ့မလာဘူးလားမှန်ပါပါအဲ့တော့သူတို့ကနည်းနည်းဆုံးကူးနေရတာဟာသူတို့အလုံးမှန်ပါပါနဲ့နဲ့သုံးခုနေရတယ်။အဲဒါကြောင့်ဘုရားဓမ္မတွေနဲ့နဲ့သုံးတာကိုယ်ရင်တော့လေးဒုက္ခရမယ်။မရကြပါဘူးဆိုတော့မရပါဘူး။ကျောင်းလူတင်းတို့ကိုမရပါဘူး။ဒါဖြင့်ခုလိုလက်တွေ့တရားမျိုးခန္ဓာနဲ့စပ်ပြီးပြောတဲ့တရားမျိုးမသိရတဲ့ပုဂ္ဂိုလ်တွေတဲ့ဒါကြကျိုးဘယ်လိုစဉ်းစားလဲ။အမှန်တရားချက်နောက်ကဓမ္မတွေဘယ်လိုတွေးမိကြ။အဲ့မှာသမားကြီးကောင်းပြီ။ဩကျွတ်တော့ကောင်းတာလုပ်နေတာပဲလို့သူတို့ကမပြော။ဒါကြွယ်ဘက်နဲ့ပြောတော့ပြီပါ။အဲကောင်းတာတစ်ခုမှလည်းမပါဘူး။ပါပါဘူးဗျာ။ကျွတ်တော့ကောင်းတာလုပ်နေတာပဲလို့များဒါကြွယ်ပြောလိုက်ပြီ။ပြောပါတော့ပြောပါဒီတော့ကျေတော့ဒီသစ္စာကြီးတဲ့မျက်လုံးနဲ့ကြည့်လိုက်တော့ဘာတွေတွေ့ရလဲ။နားကြားပါဘုရား။ဒီလေကသေချောင်းမလုပ်သေးဘူးလို့ဟုတ်ဘူးလား။ဟုတ်ပါရဲ့။ဒီလေကသေချောင်းလုပ်လို့တယ်ဆိုတော့နှစ်သေးက3ပွား။မှန်ပါဗျာ။နှစ်သေးက3ပွား။နှစ်သေးက3ပွားတယ်ဆိုတော့အလွန်ကြောက်စရာကောင်းတယ်။မှန်ပါဗျာ။ဘုရားဓမ္မတွေကိုကိုယ်တိုင်လည်းဒါအများကြီးမစင်းစားနဲ့ငါယနေ့နှစ်သိက၃ပြန်ချင်းပွားပါလိမ့်မယ်။မှန်ပါဗျာ။ကိုနာလို့စိတ်နာတာဘယ်နှခါများရှိပါလိမ့်မလဲ။မှန်ပါဗျာ။မဆိုရဲဘူးလား။မှန်ပါဗျာ။ကိုနာလို့စိတ်နာတာဘယ်နှခါပါလိမ့်မလို့လို့ဆိုတဲ့ခါကြလို့ရှင်းပြင်တရားဓမ္မတို့အများကြီးဖြစ်။မှန်ပါဗျာ။ဝိပဿနာမလုပ်ွေကိုနာစိတ်နာကြီးမှန်။မှန်ပါဗျာ။ဝိပဿနာမလုပ်ွေဘယ်နဲ့လဲ။ကိုနာစိတ်နာအဲဒါဖြင့်တရားလဲအမှန်တရား၆မိနစ်ကြာတော့ဒကာဓမ္မတွေကိုနာလို့စိတ်နာတာကဖြင့်နဲ့နဲ့နဲ့သုံးခုတာကိုနာစိတ်နာကြီးမှားမှားပါဗျာနဲ့နဲ့သုံးခုတာပဲလို့မှတ်ကြပါဘူးမှန်ပါဗျာစိတ်နာတယ်ဆိုတော့စိတ်ကဒေါသဖြစ်တာလဲနာတာမှန်ပါဗျာဘောကြမှန်ပါဗျာလောဘဖြစ်တာလဲနာတာမှန်ပါဗျာခိုင်းလာဖြင့်ဒီခန္ဓာကြီးကဘာသက်သာဒါပြန်ဒုက္ခသစ္စာမို့ဒုက္ခရောက်သွားတဲ့အခါကျတော့ဒီကကျင်တတ်တယ်မကျင်တတ်ပါဘူးမကျင်တော့ဒီကိုယ်လဲနာတယ်ဒီမှာမကျင်တတ်မှုလည်းခွဲပါပါဘုရားကျုပ်ပြန်နှမျောတယ်ပါပါဘုရားဟာတဏှာလားပ
ဒီလိုပြည့်သွားတာနှမျောဘာဖြစ်လဲနှမျောလဲကျုပ်နဲ့အမနိုင်ရင်းပြီလို့မှန်ပါဗျာဥပါဒနာမလာဘူးလားမှန်ပါဗျာဒါကြောင့်ကျုပ်ဒီကားလို့ဆိုရင်ကာယကံဝေဒီကံနဲ့သူ့အတွက်ချင်းကာယကံနဲ့လည်းသွားပြီးခါလာအဲဝေယဝဇ္ဇလုပ်ပြပါလေဝေဒီကံနဲ့လည်းကျုံးပြီးဆူပြီးပါလေမှန်ပါဗျာဆိုတော့ဒီသနာဥပါဒနာကိုနာလို့စိတ်နာတယ်မှန်ပါဗျာရှင်းမလားရှင်းပါပါအနာဥပါဒံတရားပါလေပါလေကိုယ်ကသိပါပါဘုရားဒါဖြင့်ကုသွားလားမကုသေးဘူးဘုရားဘယ်ရမလဲဟောမကုသေးဘူးဘုရားကိုနာတော်လဲသိပါပါဘုရားသိမနာမခြင်းမှန်ပါပါဘုရားတပည့်ကြကိုနာဆိုတာကတကယ်နာတာကိုဆိုတာမဟုတ်ဒီခန္ဓာကိုယ်ကျဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်မှန်ပါပါတပည့်ကြအဲ့ဒီဒီပြက်ကိုဉာဏ်ကြည့်လိုက်တဲ့အခါကျတော့ကိုယ်ကကိုယ်ကတော့ခဏခဏသိနေပါပါဆိတ်ကသေးတာကိုပဲသေးတယ်လို့သိသေးကြလားအိဋ္ဌာလို့သိဒုက္ခသစ္စာလို့သိတော့ပြည့်ရတာသိတာနာလေးနာပါဗျာဒါပြဝိပါဒနာရှုတာကတော့ကိုနာတော့လည်းစိတ်မနာတဲ့လို့ပါပါရှင်းမလားရှင်းပါပါဗျာဝိပါဒနာလောက်ကတော့ကိုနာတော့စိတ်မနာတဲ့လို့ပါဗျာဘာအောင်ရှင်းရှင်းပါဗျာဒါဟောတာဗျာသူဟာကြွယ်တဲ့ဥစ္စာကိုနာတော်လဲစိတ်မနာရင်းနဲ့ဆိုတဲ့ဥစ္စာကရုပ်ပြည့်စီရုပ်ဖောက်ပြန်ပြည့်စီလဲဟောဖောက်ပြန်ပြည့်စီရဲ့သိပြီမှန်ပါပါဘယ်လာဖြစ်ပြည့်မြင်မြန်ဟောဖောက်ပြန်ဖောက်ပြန်ပြည့်စီနေတယ်ဖြစ်ပြည့်ပဲလို့သိပြီမှန်ပါပါပညာရုပ်ပြည့်စီနေပြန်ဟောဖောက်ပြန်ပြည့်စီနေတယ်အဲ့ဒီလိုဆိုတော့စိတ်ကနာသေးနာပါပါအဲ့နာတော့ဒီနေရာမဲ့စိတ်ကနာတဲ့စိတ်မှမဟုတ်ဘူးမှန်ပါပါအမှန်သိတဲ့စိတ်မှန်ပါပါအမှန်သိတော့နာသေးနာပါပါအမှန်သိတဲ့စိတ်ကတော့နာမဖြစ်ရလေချင်းမှန်ပါဗျာဒါကနာဖြစ်သွားဖြစ်ရလေချင်းကဒီပဲမှန်ပါဗျာဘာလို့လဲအဲ့ဒါကတော့ဘုရားဒိဋ္ဌိဆွဲနေတဲ့အတွက်ဒုက္ခသစ္စာအနိစ္စတရားငါလုံးမိတဲ့အတွက်ကိုနာတော့စိတ်နာသွားမှန်ပါဗျာရှင်းလားမှန်ပါဗျာဒုက္ခသစ္စာငါလုံးမိတဲ့အတွက်ဘာလဲကိုနာတော့အဲ့ဒုက္ခသစ္စာဒုက္ခသစ္စာအနိစ္စပဲကွာဒုက္ခသစ္စာပဲကွာလို့ဥပါဝံရှုကြည့်ဘောဘယ်လိုပြည့်စည်ပြည့်စည်ဖြတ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 ်နဲ့ပြည့်စည်နေကြဝေနာလေးတွေပေါ်လိုက်ပြောက်လိုက်စိတ်ကလေးတွေအောင်ပေါ်လိုက်ပြောက်လိုက်နေတိုင်းညာနေကြည့်ဒီကလာနေလို့ကြီးလူတောင်ကောင်းနေဟောသူသွားနဲ့သူချက်နေကြတာပြည့်ပြည့်နေလိုက်တာဟောခန္ဓာဘောဟာဒီတိုင်းကိုရှင်းမလားရှင်းပါပါဘုရားခန္ဓာဘောဟာဒီတိုင်းပါဘုရားခန္ဓာဘောဒီတိုင်းပဲလို့ပြီးတော့ဒုက္ခသစ္စာလို့သူကြည့်ပါမသိသေးဘူးလားသိပါပါဘုရားအဲကြေကြဒုက္ခသစ္စာမှန်ပါပါဘုရားကိုမနာတာကမှန်ပါပါဘုရားအဲကြေကြကိုနာတာကမှန်ပါပါဘုရားအဲကိုမနာတာကမှန်ပါပါဘုရားဒုက္ခသစ္စာနဲ့မဂ္ဂသစ္စာဟောမှန်ပါပါဘုရားရင်းနေပြလားမှန်ပါပါဘုရားကြေကြပါဟောပါဘုရားဘုရားကိုနာတော်လည်းစိတ်မနာအောင်ကျင့်မှန်ပါပါဘုရားကျင့်တော့ဟောပါပါပြင့်ကြတာဥပဒနာရှုပြောတာပါပါဘိုးဘက်ကပြင်ဖြစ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 ်တဲ့နဲ့ဘယ်တော့မှရက်မှာမဟုတ်ဘူးပါပါပါနောက်ဆုံးအိတ်တိတ်တော့ခေါင်းထဲဝင်သွားတာပဲပါပါပါဒီခေါင်းထဲဝင်သွားတာသူ့ဘောနဲ့သူဖြစ်တာပဲပါပါပါသူဖြစ်ကြတာဩဒီတိုင်းမဲ့ခန္ဓာသဘောပဲဒုက္ခသစ္စာမို့ဒုက္ခသစ္စာပြောတာပဲပါပါပါဆိုတော့ကိုနာတော်လည်းစိတ်နာသေးပါပါပါအဲ့ဒါဥပဒနာလို့ကိုနာလို့စိတ်နာတာကသံသရာဒီတယ်လို့ပါပါပါတဘောကြကိုနာတော့စိတ်နာတာကသံသရာဒီတယ်လို့ပါပါကိုနာတော့လည်းစိတ်မနာတာကဒီဆုံးတဲ့ပုဂ္ဂိုလ်ကြီးအလုံးပါပါပါဒီနှလုံးကိုသိချာမှတ်ပါပါပါကိုနာလို့စိတ်နာတာကဘုရုလို့သံသရာခီးတယ်လို့ပါပါကိုယ်နာတာစိတ်နာတဲ့ပုဂ္ဂိုလ်မှာဟုတ်ကဲ့နဲ့နဲ့ဆုံးကူးသွားပါကိုယ်နာတော်လဲစိတ်မနာတဲ့ပုဂ္ဂိုလ်လောက်ကတော့ပါပါလေအဲသံဃာခရီးဆုံးတဲ့ပုဂ္ဂိုလ်ကြီးလို့ရင်းမိဗလားကိုယ်နာလဲစိတ်နာတာကဘာလို့လုပ်ကိုယ်နာတော်လဲဖြစ်ဖြစ်ရှုပ်ပြီးကလာကိုယ်ဖြစ်ဖြစ်ရှင်းနေတယ်နာမကာယယူကာယတွေပေါ့ဗျာအကုန်ရေးပြည့်ဖြစ်ပြီးကြလာနေတာစိတ်ကမနာတော့သံဃာခရီးဆုံးတဲ့ပုဂ္ဂိုလ်ကြီးအလုံးပါပါပါကျင်းမလားပါပါပါဘုနာလို့စိတ်နာရင်ဘုနာတော်လည်းစိတ်မနာတဲ့လောကဖြစ်ပါပါပါအဲဒက
ာကြွယ်ဒီဆိုင်ကိုပေါ်ပါလို့မပေါ်သေးဘူးလားအဲ့ဒါအရှင်သာရိပုတ္တရာကငကုလပိတာဒဂါကြီးကိုဥပအောင်ဟောပြတယ်မှန်ပါပါရှင်းမလားရှင်းပါပါတရားမဆုံးနိုင်ပြီတော်ကြသည်မှန်ပါပါ